เนี่ยญาติมาเตี่ยวลงซวยดาพี่รอกูเพชรแต่จุบก็ทําไม่ได้ป้าถ่าเลยอ่ะไม่ไหวหูเนาะเนี่ยมึงไงวะใครมันกูได้ชงจุกอ่ะจนขอเลยสู้อาแม่ตองไปเสียชื่อโหลไม่ดีရှင်အရင်ဆုံးကျေးဇူးတင်တကားပြောစီလို့ပါရှင်ကျေးဇူးတွေကျမပေါ်မှာရမ်းများနေပါတယ်ခုဆိုရင်အေးမလို့မျိုးဒုက္ခပေးမဲ့သူအကောက်ကြံတဲ့သူတွေရှိမလားဘူးလို့မပြောနိုင်ဘူးကျမရဲ့လုံခြုံရေးအတွက်အားကိုးရမယ့်ရှင်လိုလူမျိုးလိုအပ်တယ်ကျမရဲ့ secretary အဖြစ်တာဝန်ပေးချင်တာ glacier ကနေဒီကို transfer ချပေးဖို့ရှင် manager ကျမပြောပေးပြီဗျာဘာဖြစ်လို့လဲအဆင်ပြေလို့လား။ဟိုအဆင်မပြေလို့တော့မဟုတ်ပါဘူး။ဟိုရုပ်တရက်ဆိုတော့ကျွန်တော်အံ့ဩရတာပါ။ပြီးတော့ဒွေးကရရဲ့ secretary လောက်အောင်မယ်ဆိုတော့ကျွန်တော်အရေးရှိမဖြစ်မိမှာကြောက်လို့ပါ။ရှင်ကတွေ့ကြုံရှိရဲ့ဝန်ထမ်းကောင်းတယောက်ပါ။ပြောရရင်ကျွန်မထက်တောင်စီနီယာကြတည်တယ်။လုပ်ငန်းပိုင်းမှာရောကျွန်မရဲ့လုံခြုံရေးအတွက်ကောရှင်ကကောင်းကောင်း supporting ပေးနိုင်လိမ့်မယ်လို့ကျွန်မယုံကြည်တယ်။ငါဘယ်လိုလုပ်ရအောင်လဲ။ငါဒီကိုရောက်လာရင်အမေနဲ့ထပ်ပြီးတော့ထိတဲ့တွေ့နေရအောင်ပါအမေအစိမ့်နှုတ်ချက်ထပ်ဖြစ်နေရအောင်ပဲငါဘယ်လိုလုပ်အောင်လဲဘာစနားနေရလဲကိုတာတို့ပြဿနာရှိရောလားဒီအရုပ်ပေးလိုက်ရင်ရှင်ဘက်ကချက်ချင်းဝမ်းသာလိမ့်မယ်လို့ကျွန်မထင်ထားတာရှင်ကြည်ရဲ့အင်တာနက်နဲ့တော်တော်နားလည်ရခက်တဲ့သူပဲဒီနေရာကိုလိုချင်တဲ့သူတွေတပုံကြီးပဲရှင်ကကျမကိုကူညီခဲ့ဘူးတဲ့ကျေးဇူးတွေရယ်ကာကွယ်စောင့်ရှောက်နိုင်မယ်လို့ယုံကြည်လို့ကျမဘက်ကနေလိုလိုလားလားကမ်းလှမ်းခဲ့တာပါရှင်အတွက်သိခက်ခဲနေမယ်ဆိုလည်းရပါတယ်ဟုတ်အဲ့လိုမဟုတ်ပါဘူးဗျာကျွန်တော်ကဒုက္ခရပုံမှာတောင်းဝင်ချင်နိုင်မလားလို့ကျွန်တော်တွေးနေမိလို့ပါကျွန်တော်ဒုက္ခရပုံမှာ supporting ဖြစ်ဖြစ်နဲ့စူးစမ်းတော့မှာပါကျွန်တော်ဒီလိုရာထူးပေးလို့လည်းကျွန်တော်ကျေးဇူးတင်ပါတယ်ကျွန်တော်လုပ်ပါမယ်ကောင်းပါပြီဒီနေ့နေ့လောက် transfer ကြလာလိမ့်မယ်မနေ့ပြန်လောက်ဒီကိုပြောင်းလာခဲ့ပါအော်မနေ့ပြန်နေ့လေ supervisor နဲ့ meeting ရှိတယ်ဒီကျမနဲ့တူတူ meeting တက်ရမယ်လိုအပ်တာတွေအားလုံးပြင်ဆင်လာခဲ့ပါဟုတ်ကဲ့ကျွန်တော်ပြင်ဆင်လိုက်ပါမယ်အဲ့ဆိုရင်ကျွန်တော်ခွင့်ပြုပါမိုက်တယ်ကွာမိုက်တယ်မိုက်တာမှာတော်တော်မိုက်တာဘိုးရအခုမှလောက်ရတော့ငါလည်းအဲ့ဒါကိုမယုံနိုင်သေးဘူးဖြစ်နေအခုတည်းကြီးပဲဟာဟေ့ရောမယုံနိုင်ကြပါအကြောင်းမှမရှိဘူးမင်းစမ်းနေတက်လာပြီနော်ဘာတော့အားကြလာအေးကွာငါ့အုံမှာဘာလို့ရွေးပြီးတော့သူ့ရဲ့ secondary ခံမှန်းမသိဘူးဩမင်းဒါကတော့ရှင်းပါတယ်ကွာမင်းကသူ့အမြဲတမ်းကြင်နေကြလीအဲ့တော့ဟိုရွှေမင်းသမီးလေးကသူ့ရဲ့ဟိုလူစမ်းကောင်းလေးကိုပြန်ဆက်ချင်တဲ့သဘောဖြစ်မှာဘောကွာမင်းကနောက်ဆွမ်းမှနေကွာမင်းကလည်းဟေ့ရောမနောက်ဘူးမင်းတို့ကဝမ်းသာလို့ပြောနေတာမေကုသိုလ်ကျဲရာလူတို့ဝိုင်းဘာဖြစ်ငါးသိငင်းတို့က congratulation ကျေးဇူးကျေးဇူးကျေးဇူးငါလဲဒုဥက္ကဋ္ဌရဲ့ secretary ဖြစ်ရအောင်မယ်ဆိုတော့အခုတည်းကရင်ခုန်နေတာဟဲ့ရခုန်မလိုက်ခုန်မလိုက်ဖွင့်ပြီးသားခုန်မလိုက်နော်အဲ့ secretary ရနေပြီးတော့နောက်တစ်ဆင့်နေနဲ့ဘောစီမမရဲ့ခင်မလောင်ဖြစ်ပါစေလို့ငါဆုတောင်းပေးလိုက်တယ်မင်းကလဲဝါစလာပြီမနောက်စမ်းပါနဲ့သူ့အဆင့်တန်းတန်းကနဲ့အာမဖြစ်ဘူးဖြစ်ဘူးကြောင်မှန်းတော့မှန်းရဲဟာဟဲ့ရဘာလို့မဖြစ်နိုင်ရမှာလဲကွာလူတယောက်ကဆိုတာပြောလို့ရတာမဟုတ်ဘူးနော်မေကုပဲကြည့်လိုင်းနေနိုင်တယ်ဒီရာထူးတို့ဝိုင်းအဲ့ထက်ကငါခံမမ်းမိဟဲ့စိတ်ကူးမလွှဲနဲ့နော်မင်းနေကိုမေ့လိုက်မင်းနေကသူ့ဘဝနဲ့သူဖြစ်နေပြီအဓိကမင်းဘဝနဲ့မင်းဖြစ်ဖို့ပဲမင်းရင်စဉ်းစားကဲဘွာအဲ့တော့မှစဉ်းစားကြလို့စေမင်းရဲ့ပထမခြေလှမ်းအတွက်ခြေရခြေရနောက်တစ်ခေါက်ပဲတော့တယ်ဟမ်โอ้เมียแหละกัวตอกบ่ากัวงาไต่บ่แม้เมียแหละกัสซี่เน่ดาอ่าอะหลุหมอบูมะแน่เปลี่ยนจ้ะลุชิงตูเน่มีจีนตั้วตัดอ่ะตอกจ้ะปฐมยัดแท้ๆอ่ะอึ้มบ่เพียงปยัตนาตัดบลูบลูบลูเมียอ่ะกูเนี่ยตู้เมียนี่โนนากันนี่บีล่ะอ๋อเมียแหละอะหลุหมอบ่าวูแม่ยกอ่ะยกอ่ะช้าๆท่าละเส้นอืมจริงHey!
ရမေအတိဘေးဒါကြုံညမနော်ဟဲ့ရမေနင်းလူကိုငါအကိုဆိုတာမိတ်ဆက်ပေးလိုက်အောင်ခွိဟိုဒါရမေအကိုပါဟိုကိုရမင်းလေသူနဲ့ခဏစကားပြောလိုက်အောင်မယ်ကိုကြီးကားမှာတော့ထိုင်နေမှာလားယရတယ်လေပြောပါဟုတ်ဟဲ့ညညမတယောက်လုံးလွှဲရပြီတော့အခုပြတဲ့ကြုတ်ကိုထပ်မလို့အားထားလေးပဲမမိုက်ဘူးနော်ခင်ဗျာကိုကြီးပြဿနာလာမရှာနေနေအေးစင်းနေနော်ဟာပြဿနာရှာနေတာမဟုတ်ဘူးအကိုဖြစ်တဲ့ငါတယောက်လုံးကညမဘဒူနဲ့တွဲနေလဲဆိုငါသိဖို့မလိုဘူးလားကိုနာမည်မိုးတောက်တယ်ဒရိုက်တာမိုးတောက်တွေ့ရတာမှန်တာနမည်ကြီးဒရိုက်တာကောင်းပါလေအများကျုံညမတော့ပြောင်းထားနော်အေးအကိုဖြစ်တဲ့ကျုပ်ကိုလည်းလိုက်ပြီးတော့လုပ်လိုက်မယ်။အဲကျုပ်ကညီမတယောက်လုံးပေးရလား။ဟဲ့မေ။ညီမပတ်စံတင်းတော့ချီးစမ်းမှာဟာငါမရေးကြီးတုံနေလို့မပေးဘူး။ရှိလည်းမပေးနိုင်ဘူး။ငါစီကယူထားတာညားနေပြီ။ပြီးရင်ဒီပြားမလည်းပြန်ပေးရမှာမဟုတ်ဘူး။မပေးဘူးဟာ။နင်းမှာမရှိရင်လည်းဟာ။မင်းလည်းရှိ။ဒီမရပါလေကိုဆိုင်ပြီးလာမှာ။ဟုတ်နော်။ကိုမလုပ်ပါနဲ့ရရင်ရပါတယ်ငွေရတယ်သက်သက်တော့မဟုတ်ဘူးတယောက်ပါရဲ့ရေးရှမ်းတာပဲဟာဝေးရဟိုညီလေးကိုလိုက်တိလက်စားနဲ့ကိုလိုက်တိလိုက်စားပါဟဲ့ညဘာလုပ်တာလဲညမရိုင်းလိုက်လားဟဲ့ပြန်ပေးလိုက်စားအခုပြန်ပေးလိုက်ပြန်ပေးလိုက်ဟဲ့အာအေးငါအေးရောက်နေအဖေနဲ့တိုင်ပြောမယ်ကိုကြီးရှင်မတောင်းမှန်ပါနော်ကိုကြီးဟိုကလေရမင်းကိုကလေအဲ့လိုစိတ်လက်မှန်မှလုတ်တက်တာလွယ်ပြီတစိုးထိုးလုတ်တက်တာလွယ်ပြီလူကောင်တယောက်ပါကိုကြီးရဲ့ရမင်းနဲ့ကိုကြီးသဘောတူသွားတာပဲကြည်လေနော်ကိုကြီးကိုကြီးစိတ်မဆိုးပါနဲ့နော်ရှင်မတောင်းမှန်ပါနော်ရမင်းရဲ့တောင်းမှန်စရာမလိုပါဘူးကိုနားလေပဲဒီဘက်ကလေးတဲ့ကိုအဲ့တိုင်းပဲဟုတ်လားကဲကောက်ပါတယ်လာစိတ်ထဲမှာထားနော်တက်ဗျာချက်တော့လေးရပါဗျာဟဲ့ရမင်းဆွေတော်ပါတော့ဟဲ့နီမိုနီယာပဲမသိရင်လေမตาအင်းကြနေရတယ်အမေကဘာတိလို့လဲအမေကသမီးမိတ်ဆွေစီရနေအဲ့ပတ်စံကြီးကအတီးတစ်ပြားတိုက်တယ်လို့ဆွဲပြီးလူယူသွားတာသူ့ဘက်ကရမင်းပြန်လာတယ်မလို့တီးခံနေရပေါ့သမီးရမ်းရှက်တာပဲအဲ့တော့ပတ်စံကြီးကအတီးဆွဲလူယူသွားကြောင်းလူလောကြီးတယ်အမေကသမီးနဲ့သမီးတိတ်ခွာကြအောင်လို့သမီးကိုလာပြီးရှက်ခွဲသွားအဲ့တော့မေတ္တာမပြောတပီတို့ကြလာပြီးပြစ်တင်ရလားအမလေးဟဲ့နေဟောတီဟောငါပိုင်ရှာထွက်လာခြင်းအထူးတူပါဟဲ့ငါအနာခံပြီးငွေးထားတာပါအဲ့တော့လာပြီးအမေတ္တာလည်းမပြောစမ်းပါနဲ့အေးအိုက်တီဟာဆိုပါလေတနေ့တခြားပို့ပို့ဆိုးတာပြောမလိုက်ဆိုမလိုက်ဖြစ်နေရပါပဲအခုလည်းအိမ်ဘွားဆင်းသွားတာပြန်တတ်မလာဘူးလေဟမ်ညီဖေလည်းဘာအသုံးကျလို့လဲငွေးထားတဲ့သားသမီးနှစ်ယောက်ကိုစုံမမယ်မရှိဘူးတနေ့တနေ့အိမ်ထဲမှာနေလဲအရက်ကလေးတပြားများတောက်နေရဟမ်တနေ့တနေ့အလုံးထွက်ရှာပြန်တော့လဲပြီးပြန်ဟဲ့ဘာမှအရာကြီးပြန်လာမဟုတ်ဘူးငါတို့ကကြိုက်ငါတည်တော့ပါဟဲ့အိမ်မှာလဲဆူညာပွက်လို့ရပြီဘာတွေဖြစ်နေရတော့သမီးမေဖြစ်ပါဖြစ်လာဘာလို့ကုန်လာလဲဖြစ်ပြောဟမ်ဖြစ်လာကိုကြီးတရားလေသမီးမင်းချက်ကြီးပစ္စည်းတွေအတင်းဆွဲပြီးလူယူပါရဲ့ဒီကောင်တော်တော်မရိုင်းနေပါ